ဒီနေ့ပိုင်းတွေမှာပြည်သက်ကြီးတို့ရောတနိုင်ငံလုံးကပြည်သူပြည်သားတွေရောအဆင်မပြေမှုတွေပေါ့ဆုံးကြုံခဲ့ရပါတယ်အခက်အခဲတွေအကျက်တွေကြားရကမှအဆင်မပြေမှုအမျိုးမျိုးနဲ့ကျမတို့ရှင်သန်နေထိုင်ရမြန်မာနိုင်ငံကြီးကလည်းနေကျင်စပွဲမကောင်းတော့ပါဘူးစာဝတ်နေမပြေလည်လာမှုတွေနဲ့အတူလူကြီးတွေရောလူငယ်တွေပါစိတ်နာသူနာစိတ်ကုန်သူကုန်နဲ့မြန်မာပြည်သူပြည်သားများစုကငွေရည်မြေကိုစုံခွာပြီးရေးကြီးရမျက်နှာရသို့ခြေဦးလှည့်လာကြရပါတယ်ဟုတ်ကဲ့ပါဒီနေ့ဗီဒီယိုမှာတော့အနာဂတ်မှာထိုင်းနိုင်ငံကမြန်မာပြည်သားတွေရဲ့ဒုတိယနိုင်ငံဖြစ်လာတော့မှာလားဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။အရန်ကိုအရေးကြီးတဲ့အကြောင်းအရာဖြစ်တဲ့အတွက်ဗီဒီယိုလေးကိုစမားနဲ့အတူတူအဆုံးထိကြည့်ကြရအောင်ပါလက်ရှိမြန်မာနိုင်ငံရဲ့ကုန်စည်နှုန်းအဆမတန်မြင့်တက်မှုတွေကြောင့်စားဖို့တော့အနိုင်နိုင်ဆိုတော့ကြောင်းတက်ဖို့အခက်ခဲဖြစ်နေတဲ့သူတွေစားအိုကြီးရဲ့မိသားစုတွေဆိုရင်ကြောပူရင်တော့မှဝမ်းမပူစေဖို့အတွက်ရရလောက်ကိုလောက်ကင်ပြီးအသက်မွေးဝမ်းကြောင်းပြုနေရပါတယ်။ကလေးတွေငငယ်ရွယ်နဲ့စပွဲထိုးလုပ်တဲ့သူကလုံးနဲ့ပင်မန်းနာတွေကြမ်းတမ်းနာတွေလည်းတွက်လို့မရတော့ဘဲပတ်စံရပြီးရောဆိုပြီးလောက်ကင်နေကြပါတယ်။အခုလိုအလောက်ကင်ခွင်လန်းရှားပါနေတဲ့ချိန်မှာရွေးစရာကတလန်းပဲရှိပါတယ်။ဒါကတော့အမိမြင်နဲ့ဝေးတဲ့နိုင်ငံရဲ့ခြောက်ကိုသွားပြီးတော့အလုပ်လုပ်ရတာဖြစ်ပါတယ်။ပညာတတ်သည်ဖြစ်စေမတတ်သည်ဖြစ်စေယခုအချိန်မှာတော့အကုန်ခက်ခဲနေကြတဲ့အတွက်ဘွဲရလဲဒီလာကဘွဲမရလဲဒီလာကမို့လို့အလုပ်ကျန်းလုပ်ရပေမဲ့လောက်ခပူရတဲ့နိုင်ငံသားအတိုင်းပြည်တွေကိုသာရွေးကြပါတယ်။မရှိလို့အလုံးလုံးမှာဖြစ်တဲ့သူတွေမို့လို့တခြားဝေးလံခေါင်းတည်တဲ့နေရာကြီးတွေမသွားနိုင်ကြပဲနီးနားတဲ့ထိုင်းမလီစသဖြင့်သွားရောက်လုပ်ကင်ကြပါတယ်ဒီလိုအနေထားမှာတော့အလုတ်သွားလုံလို့အလွယ်ကူဆုံးနဲ့သွားရလာရအဆင်ပြေဆုံးကတော့ထိုင်းနိုင်ငံဖြစ်ပါတယ်ငွေကြေးအရင်းနှီးလည်းအများကြီးမလိုပဲတရားဝင်ရောတရားမဝင်မှာစိတ်ကြိုက်သွားလာလို့ရနေရထိုင်းနိုင်ငံပဲရှိပါတယ်မြန်မာနိုင်ငံနဲ့အဝေးကြီးမဟုတ်တလို့အခုဆိုရင်ကားနဲ့တောင်မှစိတ်ကြိုက်သွားလို့လာလို့ရနေပါပြီအဲလိုသွားလို့လွယ်ကူတဲ့နိုင်ငံဖြစ်တဲ့လျောက်စမားတို့မြန်မာလူငယ်လေးတွေကလည်းအကုန်လုံးနှိပါးကိုသွားရောက်နေကြပါပြီပြည်သက်ကြီးရဲ့အညာဘက်ကတချို့ရွာတွေဆိုရင်ရွာလုံးကျွလူငယ်တွေအကုန်သွားကြပြီးထိုင်းမှာအလုပ်သွားလုပ်နေကြပါတယ်တကယ်ကိုအခက်ခဲဖြစ်နေကြတာဆိုတော့တရားမဝင်လမ်းကြောင်းတွေကသွားကြအဖမ်းခံရတဲ့ကန့်ဆိုးသွားတာတွေလည်းရှိပါတယ်အစိုးနဲ့အကောင်ကထွန်တွဲနေတာဆိုတော့လူတိုင်းအဆင်မပြေတာလည်းမဟုတ်ပြန်ပါဘူးဒီလိုအခြေအနေမျိုးတွေကြားရတဲ့ကနေထိုင်းကိုရောက်နေတဲ့မြန်မာတွေကတရားဝင်စည်ရင်ရှိ 1.5 တန်းရှိနေပြီဖြစ်ပြီးတော့စင်ကာပူနိုင်ငံရဲ့လူဦးရေက 5.5 တန်းပဲရှိပါတယ်တရားဝင်ရောက်နေတဲ့လူကိုကြည့်ပြောရရင်တော့ထိုင်းကိုရောက်နေတဲ့မြန်မာအရေးအတွက်ကတော့မျိုးကြီးတစ်မျိုးစာလောက်ကိုရှိနေပါတယ်တခြားတရားမဝင်လမ်းကြောင်းကဟာတွေကိုတွက်ရင်ဆိုရင်တော့နှစ်တန်းကျော်လောက်ရှိမယ်လို့တွက်ဆလို့ရပါတယ်ဘာလို့ဒီလိုတွေပြောင်းရွှေ့အလို့သမားတွေများလာလဲဆိုတော့အဖြေကတော့တိတ်ပြီးတော့မြများဆဆမရှိပါဘူးပြည်သက်ကြီးကြီးမြင့်လာတဲ့ကုန်စည်နှုန်းနဲ့မြန်မာနိုင်ငံရဲ့လောက်ခလာစာကလုံးဝကိုမကင်ညီတော့လို့ပါအရင်ကဆိုငွေ2000ရှိရင်ထမင်း3နဲ့ငပိရင်နဲ့ဖြစ်တယ်လို့စားလို့ရနိုင်ပါတယ်သူများတော့တရက်တထောင်တောင်မှမိသားစု3ယောက်စာအုပ်ကိုမနိုင်မနေဖြစ်နေရပါပြီပြည်သက်ကြီးရှင်
လက်တွေမှာလည်းလူချမ်းသာတွေတောင်မှအလွယ်တကူမရက်တည်နိုင်တော့တာကြောင့်အခြေခံလူရန်စားတွေရဲ့ဘဝဆိုရင်တွေးတော့မတွေးဝန်းတော့ပါဘူး။ဒါမျိုးတွေကိုဖြည့်ရှင်မှုဆိုရင်သူများနိုင်ငံကိုသွားပြီးရရအလုပ်ကျန်းကိုလုပ်ဖို့တွေးကြောရပါတော့တယ်။ထိုင်းဘက်ကလည်းလာသမျှမြန်မာအလုပ်သမားတွေကိုစက်ရုံတွေအလုပ်ရုံတွေမှာနေရာပေးထားပြီးတော့တက်နိုင်တဲ့လောက်တော့အကောင်းဆုံးဖြစ်အောင်ကူညီပေးနေပါတယ်။ကမ္ဘာအလုပ်သမားအခွင့်အလမ်းရာတချို့ထိုင်းနယ်ကမြို့နယ်တွေမှာဆိုရင်ကျောင်းရွှေအလုပ်သမားတွေရဲ့ကလေးတွေစတင်မှုအတွက်ကျောင်းနောက်မှာစောက်ပေးနေပါပြီ။ထိုင်းနိုင်ငံမှာဖွင့်လှစ်ထားတဲ့ရွှေပြောင်းမြန်မာစတင်ကျောင်းတွေမှာလည်းကျောင်းလာတဲ့မြန်မာကျောင်းသားကျောင်းသူအရေးဟာအရင်နှစ်တွေထက်ဒီနှစ်ပိုပြီးတော့များလာနေတယ်လို့ကျောင်းသားမိဘတို့ထံမှသိရပါဗျ။ပြီးတော့ထိုင်းနိုင်ငံမဲဆောက်မြို့မှာလည်းမြန်မာရွှေပြောင်းကျောင်းသားများအတွက်စာသင်ခန်းမမလုံလောက်တော့လို့ကျောင်းသားအုပ်စုနှစ်စုခွဲကနှစ်တုတ်တက်တဲ့ကျောင်းအဖြစ်ထပ်မံဖွင့်လှစ်ထားပါတယ်။မြန်မာရွှေပြောင်းလူသားများများပြားလာကြတာနဲ့တစ်ဆက်တည်းမှာပဲမြန်မာဖုံးတော်ကြီးကျောင်းများမွန်မြန်မာတန်ဃာတော်များလည်းပို့ပြီးတော့သတင်းသုံးလာကြပါတယ်။ထိုင်းလူမျိုးကောင်းကောင်းပြောတတ်ဆိုတတ်လာကြတာနဲ့ဗန်ကားမျိုးလေကောင်းလူနေရမျိုးမှာတော့မှရဟန်းငယ်ရှင်ပြုအလှမင်္ဂလာပွဲများလည်းပြုလုပ်လာကြသလိုမဟာချိုင်းဖူကန်နဲ့အခြားမျိုးနယ်တွေမှာလည်းရှားသည့်အလိုက်ရိုးရာပွဲတော်များပရိသတ်ပင်များလှည့်ပြီးတော့အလှတန်းများလည်းရရရရကုသိုလ်ရှိလာကြတာလည်းရှိလာကြပါပြီ။အခုလိုမျိုးထိုင်းနိုင်ငံမှာရရအလုပ်ဆိုပေမဲ့လည်းအဆင်ပြေရာရှိသလိုအဆင်မပြေတာလည်းရှိပါတယ်။ဘာသာစကားကောင်းကောင်းပြောတတ်တဲ့လူအတွက်လုပ်ငန်းကျွမ်းကျင်ဝရင်တပါရင်တဲ့သူတွေကတော့နေရာကောင်းတွေရကြပါတယ်။ရှေ့ကကြိုရောက်နေတဲ့သူတွေကနေရာကောင်းတွေရကြပေမဲ့တစ်ဖက်ကလည်းဘာသာစကားခက်ခဲခိုးကြောက်ခိုးဝက်တရားမဝင်ဝင်လာကြတဲ့သူတွေကြတော့မျက်နှာအတုံငယ်ရပါတယ်။ကြာကနေရောင်းချပောင်းနဲ့အကျွေးတွေနဲ့တက်လာပြီးဒီလိုရောက်လာတော့အလုတ်ကမကောင်းနဲ့အတော်လေးကိုဒုက္ခရောက်ကြတဲ့သူတွေလည်းအများကြီးပါပဲ။တချို့ဆိုရင်နေရင်းကနေငတ်တလဲပြက်တလဲနဲ့ကြားကနေဖမ်းခံရပြီးတော့မြန်မာပြည်ကိုပြန်ပို့ခံရတာတွေလည်းရှိပါသေးတယ်။ကြုံရလုကြနေထိုင်ကြတာနဲ့အကျွေးနဲ့တက်သွားတော့အဆင်မပြေကြတာတွေလည်းဂျူးနဲ့ထေးပါပဲ။တကယ်ကိုခက်ခဲပြီးတော့စိတ်ချင်းချက်အစင်မပြေကြလို့တေချောင်းကြံစီသွားကြတဲ့မြန်မာပြည်သားတွေလည်းရှိလို့လာပြန်ပါတဲ့ပရိသတ်ကြီးရှင်ထိုင်းသွားတိုင်းလည်းအစင်ပြေတယ်လို့အစင်မပြေရတဲ့တဘုံကြီးမို့လို့တေချာချင့်ချိန်ပြီးမှသွားကြဖို့လည်းပြောချင်ပါတယ်အခုလိုမြန်မာရွှေပြောင်းအလို့သမားများအလွန်အကျွံပေါ်များစွာနဲ့ဝင်ရောက်လာခြင်းနဲ့အတူတချို့ထိုင်းလုပ်ငန်းရှင်တွေကတော့လှုပ်အားကတွေရှော့ချပြီးမြန်မာပြည်သားဆိုရင်ပို့ပြီးတော့နှိမ့်ချဆက်ဆံလာကြတာတွေက2022နောက်ပိုင်းမှာပို့ပြီးတော့ကြုံလာကြရပါတယ်။ရရှိလာတဲ့လှုပ်အားကလာစာတွေကိုစုမိဆောင်မိပြီးမြန်မာပြည်ကမိသားစုတွေစီကိုပို့ပေးကြရပေမဲ့အခုနောက်ပိုင်းမှာတော့ထိုင်းဘတ်လောက်တာ၊ passport လောက်တာ၊ visa တက်တန်းတိုးရတာနဲ့အသုံးစိမြန်မာမှုတန်ကလည်းခံရပါသေးရဲ့ရှင်။အစိုးဆုံးအခြေအနေတစ်ခုကတော့ကြံပါသေးတယ်။အဲ့ဒါကထိုင်းနိုင်ငံရဲ့အလောက်ကိုင်းရှားပါလာမှုပြဿနာပါပဲပြည်သက်ကြီး။အင်းနီနာချင်းကအလုသမားအရှင်မြစ်တွေထိုင်းနိုင်ငံနဲ့ကိုဝင်ရောက်အလုလောက်ကိုင်းလာတာဆယ်စုနှစ်များစွာကြာမြင့်လာမှုတွေနဲ့တူထိုင်းနိုင်ငံရဲ့အလောက်ကိုင်းနေပါလာမှုကစလို့အခု2023ခုနှစ်မှာအလောက်ကိုင်းရှားပါမှုပြဿနာကအရန်ကိုကြီးထွားလာနေပါတယ်။ဒီလိုအခြေအနေမျိုးမှာမြမအလုပ်သမားတွေအတွက်ရှင်ရင်းဆွဲအလုပ်ကိုတည်တံ့ခိုင်မြဲအောင်စကုတ်စခဲစူးစမ်းရုံးကန်နေကြရပါမယ်။စမှုထုတ်ကုန်ကုမ္ပဏီတစ်ခုဟာဆိုရင်လုံသားအင်အား3,000ကျော်နဲ့လည်ပတ်နေတဲ့သူတို့ရဲ့စက်ယုံကြီးကိုလုံသားအစားဆက်ရန်နေရာကြီးတွေအစားထုတ်လာပါတယ်။အဲဒီစက်ယုံကိုအကုတ်တကြီးနဲ့အလုပ်လုပ်နေကြရတဲ့မြမအလုပ်သမားတွေအလုံးဟာလည်းအလုပ်လက်မဲ့ဖြစ်လာကြရပါတယ်တဲ့ပရိသတ်ကြီး။ထိုင်းဆိုရကလည်းသူတို့ရဲ့နိုင်ငံကိုနောက်ထပ်နှစ်အနည်းငယ်အတွင်းမှာစက်မှုနိုင်ငံဖြစ်လာဖို့အတွက်ကြိုးပမ်းနေကြတဲ့လမ်းစဉ်အရာတော့ဆက်ယုံအလုံယုံတွေရဲ့80ရာခိုင်နှုန်းအထိဆက်ရန်နေရာနဲ့သာလဲပတ်လာတော့မယ်လို့လည်းထုတ်ပြန်ထားပါဗျ။
ီလိုဆိုရင်တော့ကာယလုအားကိုအားကိုးနေကြရတဲ့မြမအလုသမားအရှင်မြတ်တွေရဲ့ရှိရေးကတော့မသေးချာမရေရာမဲ့အခြေအနေကိုရောက်ရှိလာနိုင်ပါတယ်ပရိသတ်ကြီး။ဒါကြောင့်အမိမြမပြည်မငိမ့်ချန်သေးသေးရတော့ကျမတို့ရဲ့မြမပြည်ကြီးကမပြောင်းလဲမတိုးတက်သေးရတော့အခုလိုပဲတိုင်းစပါးမှာရှောင်းရဲတင့်တိမ်မှုပေါင်းစုံနဲ့မြေကြီးလိုတီးခံပြီးမျက်နာငယ်ရအောင်မှာပါပဲပရိသတ်ကြီးရှင်။နိုင်ငံအခြေအနေပြန်ကောင်းလာလို့အဆင်ပြေလာမယ်ဆိုရင်တော့မှထိုင်းရောက်နေတဲ့မြန်မာအလုပ်သမားတွေမြန်မာပြည်ကြီးထံအပေးပိုင်ပြန်လာကြပါအောင်မလားလို့လည်းမေးချင်ပါတယ်ရှင်။ပရိသတ်ကြီးရဲ့ကထိုင်းရောက်မြန်မာတွေအနေနဲ့ကွန်မတ်မှာဝင်ရောက်ပြီးတော့ဖြည့်ခဲ့ပေးလို့ရပါတယ်ပရိသတ်ကြီးရှင်။နိုင်ငံရဲ့ခြားအတိုင်းတပါးကိုတွားရောက်အလုပ်လုပ်ကင်နေရတဲ့မြန်မာပြည်သူပြည်သားအလုံးစိတ်ဆင်းရဲခြင်းကင်းပြီးအလုပ်ကင်အဆင်ပြေကြပါစေ။ဘေးရန်နေရပေါင်းဆောင်မှာကင်းဝေးပါစေလို့ကျမတို့ channel မှာအမြဲစွတာမေတ္တာပို့တာအပ်ပါတယ်ရှင်။ဟုတ်ကဲ့ပါဒီနေ့ဗီဒီယိုမှာတော့အနာဂတ်မှာထိုင်းနိုင်ငံကမြန်မာပြည်သားတွေရဲ့ဒုတိယနိုင်ငံဖြစ်လာတော့မှလားဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားပေးဖြစ်ပါတယ်ရှင်။နောက်တစ်ပတ်ဒီမှာလည်းဒီလိုမျိုးစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာလေးတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်လို့ကျမတို့ရဲ့ APS Knowledge Channel ကို Subscribe လေးလုပ်ပေးဖို့အတွက်မမေ့ပါနဲ့နော်။မြန်မာပြည်သူပြည်သားပေါင်းစိတ်ချမ်းသာကိုကြမ်းမာရှိကြပါစေလို့ဆုတောင်းပေးရင်းနဲ့တင်ဆက်ပေးလိုက်ရပါရဲ့ရှင်။